ယနေ့သာသနာတော်နှစ် 2565 ခုလူရောဟာကောဇာသက်ကရ 1383 ခုတပုတ်အတွဲတပေါင်းလောက်ပြည့်ကျော်ခုနှစ်ရက်နေမှာမော်လမြိုင်မြို့တောင်ဝင်းကလေးမာစီသာသနာရိပ်သာတန်တိမောကတပေါင်းတော်ကြီးတွင်၌သတိပဋ္ဌာန်တရားတွေကိုကြိုးစားအထောက်ညီကြကုန်သောယောဂီတော်စင်တရားနာပရိသတ်ပေါင်းတော်ကောင်းတို့အားဦးစင်တို့ဒီနေ့အမတဒါနဓမ္မဒါနဖြစ်ဖြင့်ပြန်ဝေပေးလို့မဲ့တရားတော်ကမဂ္ဂင်၈ပါးတရားတွေကတမ္မာတမတိဗတ္တရားပါတယ်လေတောတရားဒေသနာတော်ကိုဟောကြားပြီးဖြစ်ရဲ့တရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသောလောကထတ္တသဗ္ဗညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဥစွာဗြဟ္မရှိခိုးကြအောင်သောဘုံတော်သောဘဂဝါဘောဓာယဓမ္မံတေသတိဘုံတော်သောဘဂဝါဘောဓာယဓမ္မံတေသတိဘုံတော်သောဘဂဝါဘောဓာယဓမ္မံတေသတိသောဘဂဝါကျွန်ုပ်တို့များ၏အာထာကိုကိုရာအစစ်ဖြစ်တော်မူသောထိုမြတ်စွာဘုရားသည်ဘုံတော်သစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်တော်မူပြီးသည့်ဖြစ်၍ဘောဓာယသတ္တဝါများကျွန်ုပ်တို့အားလည်းအလားတူပင်သိမြင်ကြပါစေခြင်းကြောင့်ဓမ္မသစ္စာလေးရန်တရားမှန်ကိုတည်တည်တည်ကရုဏာရှိသောပညာအားဖြင့်ကောင်းစွာမသွေဟောကြတော်မူခဲ့ပါပေ၏။ဓမ္မဂုဏ်တန်သတ္တထင်ရှားထိုမြတ်စွာဘုရားကိုမယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်လို့ဆိုရတဲ့ယုတ်ဝေရဏသိညာသင်္ကာရဝိညာဏဟုငါဝခန္ဓာသူငါသမုတ်အကျော်တို့တို့သည်ဝန္ဒေဝန္ဒမတရားဟောတရားနာပေးရန်ကြွား၍ချမ်းသာအမှန်နိဗ္ဗာန်ရောက်ကြောင်းသုဘောတောင်းကယုတ်သေးစွာရှိခုံကြောကြပါကုန်၏မြတ်စွာဘုရားမြတ်စွာဘုရားဥဇဗြဟ္မတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသောလောကထောတာသဗ္ဗညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုရှိခိုးပြီးတဲ့နောက်ဝိနည်းယတ္တဝအပေါင်းတွေကိုမေတ္တာတတ်တွေဖြန့်ဝေကြအောင်ဆိုအဲ့လိုမေတ္တာတတ်တွေဖြန့်ဝေတဲ့အခါမှာဥစဉ်တို့ပို့တာနေကြမေတ္တာပို့စာပိုင်လေးတွေကိုတန်ပြန်ညီညာရွတ်ဆိုခြင်းဖြင့်ပို့တာကြရအောင်မြေပြင်တကွင်းမှာနေထိုင်ကြရတဲ့သရဝါများချမ်းသာစေပေးခြင်းပါစေဆုချွေတော်လိုပြေပြာပေါင်းဝေးကြစေကောင်းကျိုးလိုရာမန္တမြာတွင်ရေကားတာတိုင်းပြည့်စုံစေအရာကဗုဒ္ဓဟောကြားမေတ္တာထားပွားရတံပါပေရေပြင်းတကွင်းမှာနေထိုင်ကြရတဲ့သရဝါများချမ်းသာစေပေးကင်းပါစေဆုချွေတော်လိုပြေပြာပေါင်းဝေးကြစေကောင်းကျိုးလိုရာမန္တမြတွေရွယ်ကားတရိုင်းပြည့်စုံစေအရာကဗုဒ္ဓဟောကြားမေတ္တာထားပွားရတံပါပေ။ကောင်းကင်တကွင်းမှာနေထိုင်ကြရတဲ့သရဝါအမြာချမ်းသာစေ။ဘေးကင်းပါစေဆုချွေတော်လို့ဘေးပြာပေါင်းဝေးကြစေ။ကောင်းကျိုးလိုရာမန္တမြတွေရွယ်ကားတရိုင်းပြည့်စုံစေအရာကဗုဒ္ဓဟောကြားမေတ္တာထာ
Waretabhavi. Mazi dakwimba nitainjare. Dharavamya chandase. Pekin basi suchwe daulo. Pibhya pangwe chase. Kaunju loya bandamyare. เยกาตระไญปิสงเสเอราคะพุทธะหอจะเมตตาทะปาเรตัมภาเวมอลัมยัยตะควินมานิไทจะเรตระวามยะจันตะเสปิกิงบาเสสุชวยตาวโล ပြပြပောင်းဝေကြစေကောင်းကျိုးလိုရမန္တမြတွေရွယ်ကတရိုင်းပြေဆုံးစေအေရာကဗုဒ္ဓဟောကြားမြန်ပြည်တခွင်မှာနေထိုင်ကြတယ် Tarawamya chandase Pekin basi suchwe taulo Bibhya bangwe chase Kaunju loya mandamyare Yvega darain pisongse Eraga pauta hoja medata Waretambhavi Tadu, Tadu, Tadu Alangdo Yogi Thuro Santana Pritha Pantura Gondho Di Mimiro Chantato Iriya Pumyangu Pimyang Thanglu Ayyongdapa Saimdwaan Bhenne Diyarago Yoyo Dedi Lili Sasa Pshet Nayo Mata Naijawabhi Jenis usaha hoja bi media roye nabi ka bapa rela tambah tambah di bagian sepa tiada ka nasung bagian pok no tambah tambah di tisaliba tiada ka le karena bapa niwarana bapa ayarana bapa posinga bapa tisa bapa ဆိုပြီးတော့အဲ့ဒီဓမ္မနုပဒနာမှာအပိုင်း၅ပါးနေကသစ္စာပပ္ပကသစ္စာ၄ပါးတရားသစ္စာ၄ပါးတွေပါလဲဘက်ကသစ္စာဆိုတော့နောက်ဆုံးပဲဓမ္မနုပဒနာမှာလဲနောက်ဆုံးအပိုင်းပြီးတော့ဒီမကသစ္စာတွေကတမ္မာမဂ္ဂင်၈ပါးတရားတွေကတမ္မာသမာဓိမဂ္ဂင်ဆိုတာမန်စွာ တိကြီးရဆုစိုက်တိကြီးရဆုစိုက်ကပ်ပြီးတော့တီးရပြောနော်အဲ့တော့ဒီမဂ္ဂင်၈ပါးလောက်ဆက်စရောပြကြီးရဲ့လင်္ကာဆောင်ပုံလေးတစ်ခေါက်ဆုံးဆုံးမန်စွာမြင်တိဇံမိမံကံမန်စွာမြင်တိဇံမိမံမန်စွာပြောပြရှာမှုလမ်းမံ Manswa chaungja maya mangang Susaika shiya malamba Okay, takau supo. Manswa mienti chami mangang Manswa pyopyu shamu lamba Manswa chaungja maya manga Susaika shiya malamma Arima, now song chate Susaika shiya malamma Tama tama di sura Ayangpoma susai piro kapiro tini rao pyo Di tama tama di sura Mekengko miyaswa piyaka Wibhan bhiro hojare ka bilo horo
Kadamosa bhikkhave tamma dhammadi bhikkhave yandomya uchit tam chitamido tamma dhammadi tamma dhammadi magyanti kadamosa abhivani humuka tamma dhammadi magyan sura papyolere ida bhikkhave bhikkhu viveseva kamehi vivesa agudalehi dhammehi Tavidakam tavisaram vivekasam piti tukham Pathamam sanam upadam besa viharati Pekweyan domyam ochetam chitamido Irayi ngapheyam tandana ronayi bekhu Tandana bekho shumyanti pshyue Dodana be malumya on Josa atomle da yogi pogodi. Bhikkhu sora pauleo. Yoyobe padabjane kajaro bhikkhu yahan lo dilo padabjan jara. Tabime dini amaro bhikkhu. Tandana be go shumyen da yogi pogodi lo dilo padabjan. Rati Bhikkhu go anna bada bhyan jara, dibe yu jara ri. Shishita uzando thakara seyara ri ga. Tom yu pwenge jara ri. Bhikkhu, Bhikkhati, Yasati, Bhikkhu. Bhikkhati, Yasati, Taunta i, Idi to jam Bhikkhu. Bhikkhati, Yasati, Taunta de, Taunta lo palo khole zoe, Bhikkhu. Down is or a below down nose or a riaroye, down champion, down up. Below down, eh? Riaroye, down champion, down. Riarega below down, no, so. Oh, Zeno, Piazzi, the Riadra Gongi. Molenlo, song a jarre, change jarre, song a job or change jarvis with your emma. The land went, the land went, they inbound, yard, they inbound, yard, jarro, move jar. Riadra Gongi, down jim, you, no? Oh, down Zare Durillo, a day Adam by you, who are Biba, Davi Balo, down it up your Maho, ancient by Andre Shishi, Dwabido, yet day, Lucane. Day, day, and the Zon de Yama, Lura Lego, Lucane, the Gelo, Meluna, who brought some basol, she said, Dwapo, no, Tibonsam, you. Baker D, Yasadi, Baku, Ria Roy, down Jimbian, down that day, the Daga Uzano, Song Kande, Kama, down Bong, down Nipo. Yanorian in a down arari or shiva, the Kadayama, Lualo down arari or shidi, below down lezo. Hello down a camaro. Oh, goye, mibari, or die down low yard at our gym ship. Gomibari go down low yard. We don't go, pay jan tare duri. Shambia de Viro, she go a low shide. Jadi lewa, lukan orang mubah, lu pejalan tay, eri daga daga maru si malay download ya. Biro kuku yang kan tarai tu bo, no? Tengah tarai dulu, yang kan tarai dulu, dah dulu dia ro. Jadi lewa top banchen logo yang kan tarai tengah tar. Eri lo mahu download macam ni, lo siapa ko mejar orang mubah, lu pejalan tay lewe, eri daga ramari mal download ya. Jangan dulu maro download macam. Jangan tu dia ro, seorang ngah biar dia songa dua re kah ro, dah ro pe MPP jalan lu jalan, dah biar tanam biji. Kalau alu dua tahun ni, kalau tahun ni soalnya ro, alu pe jahat re tu ye, miba na bayi, dalam pe tahun lu jalan. Jangan tu dia dua tahun lu mayau, no? Tanya tu, cendong ya me, cengwo po, baikkan na, yasan na, baikku tahun tu deh soalnya ni ama, alu ria ro ye tahun jam yo ne pe tahun lu jalan. Naga bhikkhu tamyobo. Now, kile de bainda di di bhikkhu re, kile daare go pshasita lo bhikkhu lo khore. Pare go pshasi, kile daare go pshasita lo bhikkhu re. Taro uzano kile da go pshasi re, soro, me yao po yao po gori u bjorave. Me yao po yao po gori ka da leye, turo, Sendan like gile dari go, pihak si dua, pihak awam pihak. Oh, mahu zaman dua dah bahasa yang dari wizi kejar go, tu
အပိဓာတ်ဖြည့်စီပြီးသွားပြီเนาะထို့သူပဲတဂရကနာဂယန္တာတွေသူ့အစဉ်တည်းသူတဖြည့်သူ့အစဉ်အလိုက်ကိလေသာတွေကိုဘာဖြစ်သွားလဲဖြည့်စီပလိုက်သူတို့ဖြတ်တာကအမြစ်ပြဖြည့်စီတာဘုရားတို့ပုရုဇဉ်ပုဂ္ဂိုလ်ကတော့ဘယ်အာမှပြည့်ပြည့်စုံစုံဖြည့်စီနိုင်တယ်ဘူးเนาะအဲ့ဒါကြောင့်မို့ကိလေသာဘိန္ဒရတိဘိက္ခုကိလေသာတွေကိုဖြည့်စီတယ်ဆိုတဲ့ပုဂ္ဂိုလ်တွေမှာမယောက်ဖို့ရောက်
bhikkhu re tandare bhayan tandara bhe ko shuddhi phi ywe tandara bhe ko ekati shuddha iti to chang bhikkhu re ti tandara ji ko bhe takhu ane ne andare pyuta de bhe so ji takhu ane ne shu myan na re ailo shu myan bhi ro ari bhe ga ni bhi ro lum yao ang cho za ni re tu ko le bhikkhu lo kho re aku na u sin pyo re Tandare bhaya ekati di akuna byo de bhikkhu wa di tandare bhaya ekati ko byo bhikkhu tandara bhe ko shu myin di phye ywe tho tandara bhe ma lo myaw aung chou sa ne do yogi poggo ti a lo tandara bhe ko shu pi lo di ai tandara bhe ga ni lo myaw aung chou sa ne de tu ga ro be tu phye phye bhikkhu lo kho lo ya tin ga wat tha di phye se wat ma tha di phye se Yogi was on what had the pisi, what matadi pisi. Eri Tanara beji, who shoo me, viro, eri beani, lumia, jong, a jenny, go, jenny, rago, balocole, bakulo, colo yard. No? I go with no yogi, ele, elove, Tanara bego, chaviro. Di Tanara beani, lumia, on Josani, yogi, ule, bakulo, colo yard. Di Tanara jigo, be, lo, mie, maleve, di begani, lumia, on Josarabe. Tandara sura ba pyo bwa ta khu ya la bi so yin prama ho so ba phi ya sa ti nau zara pya ti marana a kong long a dukkha la dukkha la so yin dukkha le bwa ta khu ya dai di dukkha ri ne ma twi ya lo so yin twi ni ya le ai lo bwa bi bwa ta khu bi ta khu jin le ni ya da ho da tandara kho ra be blaw thi jin le ka ya le anamata ka tandara be blaw thi jin le ka ya re ko pyo lo ma ya Eric Britan and Agent Doga, Ojent Doga, Najent Doga, Dejent Dokaria, Warain Twiniaro, Dario Dokalo, Be Soji the Kulo, Miema Eri Began, Lumia, Josara, no? Pelo, Mamien Uso, and Norole, Josajama, Josama, no? Uzano Ho, Nangan Janga, Lurijaro, Nangan Jansurate, Ubo, Dibora Bada, Mahode, Jane Bada, Jaro. ဒီ ఓజన్ నాజన్ తేజన్ ప్రితానే నేజన్ တွေကို బే తకు నినే తురు మమ్యన్ జా బాపిట్లోలే తురు ఆ తబావా టయారి వే లుయేలో ఫిట్లాయే ప్రితానే నియామా పో మొయిఫా యామా పో ఓయామా పో నాయామా పో తేయామా పో దా తబావా వే దారియా చౌసియా మహౌ దారియా బే మహౌ తో దిలో మ్యన్ జారా ఓ తు మ్యన్ నే తురు తు మన్ నే ప్యోవామా పో నో అరా దా ఓ బే మహౌ ఫు లు మమ్యన్ తీవు సోనో రో ဒီ ဘေး ਆ ਨੇ လွတ် မြောက် အောင် လေ ကြိုးစား မှာ မဟုတ် ဘူး ပေါ့ เนาะ ဥပမာ ဦးစင်း တို့ လောက မှာ မီး ဘေး တွေ ရှိ တယ် ရေ ဘေး တွေ ရှိ တယ် เนาะ ပြီး တော့ အခု ဆိုရင် ဗာ လေ မုံ တိုင်း ဘေး တွေ ရှိ အဲ့ဒီ မီး ဘေး တွေ ရေ ဘေး တွေ လေ ဘေး တွေ ကို ဘေး လို့ ကြောက် စရာ ကောင်း တဲ့ ဘေး ကြီး တစ်ခု လို့ မမြင် တဲ့ ပုံကွာ တော့ ဒီ ဘေး တွေ က လွတ် မြောက် လဲ ကြိုးစား မှာ မဟုတ် เนาะ အဲ့တော့ ဘေး လို့ မမြင် တော့ तू က ဒီ မီး တွေ မှာ ပဲ နေ နေ မှာ ပဲ ရေ တွေ မှာ ပဲ နေ လေ တွေ မှာ ပဲ နေ နေ မှာ ပဲ ဘေး ကြီး တစ်ခု လို့ မြင် နိုင် ပြီ ဆို တော့ ဒီ အဲ့ ဘေး ကနေ လွတ် မြောက် အောင် ကြိုးစား တော့ မှာ အဲ့ဒီ လို့ ပဲ ဦးစွန် တို့ ဒီ ဇာတိ ဒုက္ခ ဗျာတိ ဒုက္ခ အစရာ ဒုက္ခ ဗျာတိ ဒုက္ခ မရဏ ဒုက္ခ တော့ ဒီ ဒုက္ခ တွေ ကို အန္တရာယ် ပေး တဲ့ ဘေး ကြီး တစ်ခု လို့ မမြင် နိုင် သေး သေး တော့ ဒီ ကနေ လွတ် မြောက် အောင် ကြိုးစား မှာ မဟုတ် ไอ้ လို မြင် မှ တာ လည်း ဒီ ဒုက္ခ ကြီး ဒီ ဘေး ကြီး ကနေ လွတ် မြောက် အောင် ကြိုးစား မှာ ပေါ့ เนาะ ဒါ ကြောင့် မလို့ ယောဂီ ပုဂ္ဂိုလ် တယောက် ဟာ အဲ့ လို တန္တရာ ဘေး ကြီး ကို ဘေး တစ်ခု အနေနဲ့ မြင် နိုင် အောင် ကြိုးစား ရ တယ် ကြိုးစား ရ မေ ပေါ့ เนาะ အဲ့ လို ကြိုးစား အဲ့ လို မြင် နိုင် တာ က လည်း ပဲ အခု လို ဖျား သာသနာ နဲ့ ကြုံ နေ တဲ့ အခိုင် ဘုရားတန်တဲ့နဲ့ကြုံတဲ့အခိုက်ကြတော့ဘာဖြစ်လဲဆိုတော့ဒီဇာတိဆိုတာဒုက္ခပဲဇရာဆိုတာဒုက္ခပဲဗျာတိဆိုတာဒုက္ခပဲမရဏဆိုတာဒုက္ခပဲ
Dilo dukkha go dukkha man ti da. Phaya tadana ne twi lo ti ya da. No. Phaya tadana ne ma twi yin da ri dukkha lo ti ma bo. Be so ji lo myin ma bo. Ma myin le di ya ni lo myaw chou sa ma bo. A lo myin ma da le yin chou sa da. Ho u sin no bodo pa da ri ga ro do do mya mya kha. Di zati zara jati marana so de di dukkha ri ga ni lo myaw ya. A jin so ra shi de lo myaw ya ne ya so ra shi de lo ti de twe a ri ya ni lo myaw aw ba lo cha le chou sa cha a lo lo myaw jan lo myaw chang a jin kaung le ma ti bu lo myaw ya tha ya shi de tha na shi de so ra le ma ti bu so yin le lo myaw aw chou sa ba ma la ma chou sa aw a ra cha ma lo u sin no bodha ba da ma da ba di bodha ba da go ma le la bu de tu po le tu ro ri ga ro da go taba wa tya ri be lo so bi do ma chou sa bu po no ဒါကြောင့်မလို့ဘိက္ခုအခုလိုဦးဇင်းတို့ဝိပဿနာတရားအားထုတ်နေတဲ့ယောဂီတွေဟာဘိက္ခုလို့ခေါ်လို့ရတယ်ဘယ်လိုဘိက္ခုမျိုးလဲဆိုတော့တန်တာရေဘယံအဋ္ဌတိဘိက္ခုပဲဒါကြောင့်မလို့ဘေကွေယံတော်မြတ်ဩချင်းသတော်ဣဒိုင်းငါဖျားသာသနာတော်၌ဘိက္ခုယဟန်တိဝါသာသနာဘေးကိုရှုမြင်သည်ဖြစ်၍ထိုသာသနာဘေးမှာလွတ်မြောက်အောင်ကြိုးစားအားထုတ်နေသောယောဂီပုဂ္ဂိုလ်သည်ကာမေဟိဝတုကာမကိလေသာကာမတောမဝိဝိစေဝကင်စိတ်ရွဲ့တာလည်းအာကုတလေဟိဓမ္မေဟိအာကုသောတရားတောမဝိဝိစေဝကင်စိတ်ရွဲ့တာလည်းတာဝိတကံဝိတနေတကဝဖြစ်သောတာဝိစာရံဝိစာရံတကဝဖြစ်သောဝိဝေကစံနိဝရဏကင်ခြင်းကြောင့်ဖြစ်သောပိဋိဒုက္ခပိဋိဒုက္ခရှိသောပရမံသာနာပရမဇံကိုဥပါဒဘိသပြည့်စုံသည်ဖြစ်၍ဝိဟရတိနေဤဣတိဧသောဘဂဝါဘုံတော်၆စုံတကုကုန်နှင့်ပြည့်စုံတော်မူသောရှင်တော်မြတ်ဖရာသည်ဒေသတိကရုဏာရှိသောပညာအားဖြင့်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေသတည်းမြတ်စွာဘုရားကတာမသမာဓိဆိုတဲ့မကင်ကိုဝေဖန်ပြီးတော့ဟောကြားတဲ့အခါမှာအဲ့ဒီလိုဇန်နဲ့ဝေဖန်ပြီးဟောကြားတော်မူဘေးမှာပဲဖြစ်ဖြစ်ဘယ်တော့မှာပဲဖြစ်ဖြစ်မြတ်စွာဘုရားကဒီတာမသမာဓိတမာဓိနဲ့ပတ်သက်လာရင်ဒီဇန်လေးပါးနဲ့ပဲအမြဲတမ်းဝေဖန်ပြီးတော့ဟောကြားတော်မူလေးရှိအဲ့တော့ဇန်ဆိုတာကဥစဉ်တို့တမာဓိပဲသံသမာတိဟာဒါအမြင့်ဆုံးသမာတိမျိုးပဲအခုနဥစဉ်ရွတ်လိုက်တဲ့ပါဠိလေးရဘာဇံလဲဆိုတော့ပထမဇံပဲဘာဇံလဲဆိုရင်ပထမဇံနောက်ဒုတိယဇံတတိယဇံသတုတ္တဇံတွေဟောထားတာရှိသေးတယ်အဲ့တော့ဒီပထမဇံဒီလဲပဲသမာသမာတိဆိုတဲ့တရားတွေကဒါသမာတိတစ်ခုသမာတိတစ်မျိုးပေါ့နော်အဲ့တော့ဒီပထမဇံကလောကီပထမဇံရှိတယ်လောကုတ္တရာပထမဇံရှိတယ်နှစ်မျိုးလုံးရှိလောကီပထမဇံဆိုတာကဥစဉ်တော့လောကီတရားထဲမှာပါတဲ့ရူပဝဆရဇံမျိုးကိုဒါကိုလောကီပထမဇံလို့ခေါ်လောကုတ္တရာပထမဇံဆိုတာကတော့ဥစဉ်တို့ဒီလောကီပထမဇံကိုအခြေခံပြီးတော့ဝိပဿနာတရားအားထုတ်အဲ့လိုဝိပဿနာတရားအားထုတ်လို့သောတပတ္တိမေဖြစ်သွားရင်အဲ့ဒီသောတပတ္တိမေဟာပထမဇံပဲသောတပတ္တိမေပထမဇံသောတပတ္တိဖို့ကလည်းပဲပထမဇံပဲဒါကြောင့်မလို့ဥစဉ်တော့ဒီပထမဇံကသောတပတ္တိမေမှာလည်းရှိတယ်သောတပတ္တိဖို့မှာလည်းရှိတယ်ဒဂရာယိမေမှာလည်းရှိတယ်ဒဂရာယိဖို့မှာလည်းရှိပဲအနာဂါမိမေမှာလည်းရှိတယ်အနာဂါမိဖို့မှာလည်းရှိရတ္တမေမှာလည်းရှိတယ်ရတ္တဖို့မှာလည်းရှိတယ်ပထမဇံကိုအခြေခံပြီးတော့အဲ့ဒီပရမဇံကိုဝင်စားပြီးတော့အဲ့ဒီဇံစိတ်တွေကိုပြန်ပြီးတော့ဝိပဿနာရှုရင်းနဲ့သောတပန်ဖြစ်သွားတာရှိတယ်တရဂံဖြစ်သွားတာရှိတယ်နာဂံဖြစ်သွားတာရှိတယ်ယာနာဖြစ်သွားတာရှိအဲ့လိုပဲဒုတိယဇံကိုရှုဒုတိယဇံကိုအခြေခံပြီးတော့ဒုတိယဇံကိုဝင်စားပြီးတော့ဒုတိယဇံစိတ်တွေကိုရှုပြီးတော့သောတပန်တရဂံနာဂံယာနာဖြစ်တာရှိတယ်တတိယဇံရှုပြီးတော့ဖြစ်သွားတာရှိတယ်သုတ္တဇံဖြစ်ပြီးရှုပြီးတော့ဖြစ်သွားတာရှိအဲ့ဒီဇံအားလျော်စွာပဲဟိုဘက်မှာလည်းပဲလောကုတ္တရာဇံနေဖြစ်သွားတော့နော်အခြေခံအနေနဲ့ရတော့လောကီဇံပဲမြတ်စွာဘုရားကဒီဇံကိုဟောတဲ့အခါမှာ
အတ္တမာဓိကိုဟောတဲ့အခါမှာဇန်၄ပါးနဲ့ဟောတာကဒီဇန်တမာဓိရတိတ်ကောင်းလို့ဦးဇင်းတို့ဝိပဿနာရှုတဲ့အခါမှာလည်းပဲတမာဓိဆိုတာလို့ရပေါ့နော်ဒီဇန်၄ပါးမှာလည်းပဲဒီပထမဇန်တို့ဒုတိယဇန်တို့မယားခင်မှာသူ့ရဲ့ရှေ့ပိုင်းကဥပ္ပဇာရဇန်ဆိုတာရှိ တနည်းအားဖြင့်ပြောရင်ဥပ္ပစာရတမာတိပေါ့ဥပ္ပစာရဇန်ဆိုတာကဇန်ရဲ့အနိပါမရှိတာဥမာဥစ္စုံတို့ဒီကြောင်းရဲ့ဥပ္ပစာအိမ်ရဲ့ဥပ္ပစာဆိုတာရှိတယ်ကြောင်းရဲ့ဥပ္ပစာဆိုရင်ကြောင်းရဲ့အနိနာလေးပဲเนาะအိမ်ရဲ့ဥပ္ပစာဆိုအိမ်ရဲ့အနိနာပဲအဲ့ဒီလိုပဲဇန်ရဲ့ဥပ္ပစာဆိုတာဒီဇန်ရဲ့အနိနာလေးပဲဒီဇန်မယသေးခင်ရှင်နာလေးကဥပ္ပစာရဇန်လို့ခေါ်တယ်တနည်းအား
ဇန်နိဗ္ဗာန်တမာတိတွေပြည့်စုံနေတဲ့တမာတိတစ်မျိုးပဲပေါ့နော်တမာတိအားကောင်းနေတယ်ပေါ့ဘာဖြစ်လဲဆိုတော့ဒီဥပ္ပစာရဇန်ရဖို့ဆိုတာကလည်းပဲရှေ့မှာဘာတွေကင်းခဲ့ဖို့လို့လဲဆိုတော့နိဝရဏတရားတွေအကုသိုလ်တရားတွေကင်းခဲ့ဖို့လိုတယ်အဲ့ဒါတွေမကင်းသေးရင်ဇန်မပြောနဲ့ဒီဥပ္ပစာရဇန်လေးကိုမဖြစ်ဘူးတမာတိလေးကိုဥပ္ပစာရတမာတိလေးကိုမဖြစ်ဘူးအဲ့ဒီတော့ဦးဇင်းတို့ဝိပဿနာရှုတယ်ဦးဇင်းတို့ဝိပဿနာသက်သက်နဲ့ရှုတယ်ယောဂီတွေမှလည်းတမာတိဆိုတာအဲ့ဒီသဘောမျိုးလေးပဲဦးဇင်းတို့ဝိပဿနာရှုတဲ့အခါမှလည်းတမာတိဆိုတာမလိုအပ်ပေဘူးလားဆိုရင်လိုအပ်တယ်အဲ့ဒီဝိပဿနာရှုတဲ့အခါမှဦးဇင်းတို့တီထောင်ရတဲ့တမာတိကအစောဆုံးကဥပ္ပစာရတမာတိနဲ့အတူတူပဲဆံမရခင်ရှင်းနာလေးကဖြစ်တဲ့တမာတိကိုဥပ္ပစာရတမာတိခေါ်တယ်။အဲ့ဒီတမာတိနဲ့ခတ်ဆင်ဆင်ပဲဦးဇွန်တို့ဒီခတ်ဆင်ဆင်ပေါ်တော်တော်ကိုအတူတူပါပဲ။ဦးဇွန်တို့ဝိပဿနာမှာကြတော့အဲ့ဒီတမာတိကိုဝိပဿနာတမာတိလို့ပဲခေါ်တယ်ပေါ့နော်။မာဇီစရောဘုရားကြီးကတော့ခဏိကတမာတိလို့သုံးတယ်။အဲ့လိုလဲရတာအဲ့ဒါလဲအမှန်ပဲနော်။ခဏိကသမာဓိဆိုတာဥစဉ်တို့ရှုမှတ်ရအာယုံလေးပေါ်မှာခဏတာလေးတခဏလေးတခဏလေးစိုက်ပြီးတော့ကြာသွားတာအဲ့ဒါခဏိကသမာဓိပဲအဲ့ဒီခဏိကသမာဓိရဖို့ရလဲပဲအစောတုန်းကဥပ္ပစာရသမာဓိရဖို့ခက်တယ်လို့ပဲအတူတူပဲအဲ့တော့ဥစဉ်တို့သမာဓိကိုဝိသုဒ္ဓိမက်ကနေပြီးတော့ခွဲပြားထားတာတာဝိတကတာဝိစာရသမာဓိဝိအဝိတကဝိသရမတသမာတိအဝိတကအဝိသရသမာတိဆိုတော့သမာတိသုံးမျိုးခွဲတယ်အဲ့ဒီအထဲမှာဦးဇင်းတို့တဝိတကတဝိသရသမာတိဆိုတာဒီပထမဇန်သမာတိကိုပြောတာတဝိတကဝိတက်လည်းပါတယ်တဝိသရဝိသရလည်းပါတယ်ညီမလိုပြောမယ်ဆိုရင်ကြံစည်မှုလည်းပါတယ်သုံးသပ်မှုလည်းပါတယ်အဲ့ဒီတမာတိမြို့ဟာဘာတမာတိလဲဆိုတော့ဒီပထမဇာတမာတိပဲ။ဦးဇင်းတို့ဒီခုနကဝိပဿနာတမာတိကိုဘယ်ထဲတွင်းရမှာလဲလို့မေးရင်လည်းပဲဒီတမာတိလည်းတွင်းရမှာပဲ။ပထမဇာတမာတိနဲ့အတူတူပဲ။တာဝိတက်ကတာဝိဇာရပဲ။ဦးဇင်းတို့ဒီဝိပဿနာတမာတိဆိုတော့လေတာဝိတက်ကတာဝိဇာရတမာတိပဲ။ဝိတက်လည်းလိုတယ်ဝိဇာရလည်းလိုတယ်။အဲ့တော့မြတ်စွာဘုရားကဒီမှာသနံဥပတံပိစဝိဟရတိတဲ့ဇာနံပထမဇာနံဥပတံပိစဝိဟရတိပထမဇာနံပထမဇံကိုဥပတံပိစပြည့်စုံသည်ဖြစ်ရွယ်ဝိဟရတိနေဒီလိုလေးဟောတာဒီဇံနဲ့ပြည့်စုံပြီးတော့နေတယ်ဆိုတာဒီလိုဇံမျိုးတွေကိုပြောတာလောကီဇံလောကုတ္တရဇံနှစ်မျိုးရှိတယ်အဲ့ဒီလောကီဇံလောကုတ္တရဇံတွေမကဘဲနဲ့အဲ့ဒီဇံရဲ့ရှင်းနာမှာရှိတယ်ဆောရုံးကပြောတယ်ဥပ္ပစာရဇံလေးတွေဒီဇံလေးတွေကိုရည်ရွယ်ပြီးတော့ဘုရားကဇံနဲ့ပြည့်စုံသည်ဖြစ်ရွယ်နေတယ်လို့ဒီလိုပြောအဲ့တော့ဦးဇင်းတို့ဒီရိုးရိုးလောကီဇံဆိုရင်တော့အဲ့ဒီလောကီဇံအားလျော်စွာဒီလောကီဇံနေနဲ့လောကီပထမဇံပေါ့လေဒီမှာပထမဇံပဲပြောဒီပထမဇံနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်တယောက်ဟာဒီပထမဇံနဲ့ပဲမပျက်စီးပဲနဲ့ပေါ့ဒီဇံနေမပျက်စီးပဲနဲ့ဘဝတစ်ခုဆုံးသွားမယ်သေသွားမယ်ဆိုရင်ဘယ်ရောက်မလဲဒ
ဒီပါရမဇန်ပုံဖြစ်တဲ့မြမပုံကိုရောက်ပါပဲ။အဲ့တော့ပါရမဇန်ပုံရောက်ပြီဆိုရင်အဲ့ပါရမဇန်မှာလည်းသူက3ပုံရှိတယ်နော်။မြမပါရီသစ္စာပုံနဲ့မြမပုရောဟိတာပုံနဲ့မဟာမြမပုံနဲ့ပုံ3ပုံရှိဒီပါရမဇန်မှာကိုပဲအဲ့လိုလေးပုံလေးတွေခွဲတယ်နော်။မြမပါရီသစ္စာဆိုတာဘယ်လိုပုံလုံးဆိုမြမပရိသတ်ပေါ့ပရိသတ်ပဲသူကပရိသတ်တသက်ပဲမြမပရိသတ်နောက်မြမပုရောဟိတဘုံဆိုတာမြမပရောဟိတ်ပေါ့ပရောဟိတ်ဆိုတာပရောဟိတ်ပုံနာလို့ခါမျိုးကြီးတွေပေါ့နော်ဘယင်းရဲ့အတိုင်းပိုင်းခါနေဆိုပုံနာလို့ခေါ်ကြတာဟုတ်ခုကိလို့ဆိုတော့ဘယ်လိုပြောမရှင်းနေတွေပေါ့နော်မြမပရောဟိတ်အဲ့ဒါကတက်မျိုးအစောတော့ငါဟာတော့မြမပရိသတ်ပဲခုဟာမြမပရောဟိတ်ဆိုတာမြမပရောဟိတ်ပုံစံနောက်မဟာဗျမဆိုတာရှိမဟာဗျမကတော့သူကအစင်တန်းမြင့်ဆုံးပေါ့အဲ့တော့ဒီပရမဇန်ဘုံမှာကိုအဲ့လိုလေးတွေသုံးခု꿰နေတာဘာဖြစ်လို့လဲသူကသူတို့စပြီးတော့အာထုတ်ကလေးကိုကမတူညီကြလို့ပဲဟိုဇန်ရအောင်တော့အာထုတ်ကြတာမှန်တယ်ပရမဇန်ရလို့လည်းပဲပရမဇန်ဘုံရောက်တာဒါပေမဲ့အာထုတ်တဲ့အခါမှာဒီလိုအစင်တန်းနေ꿰သွားတာကသူတို့အာထုံမှုတွေအစင်တန်း꿰လို့ပဲဥပမာမြမပါတီသစ္စာဘုံကိုရောက်တဲ့မြမတွေကသူတို့ဟာစပြီးတော့ဒီဇံအာထုတ်ကလေးကိုကစန္ဒရောဝီရိယရောစိတ်တဝိမန္တလို့ဆိုရဲဒီအဋ္ဌိပတ်၄ပါးတွေကိုကြိုးစားတဲ့အခါမှာရော့ရော့ရဲရဲပဲဥပမာဇံရယုံလောက်လေးပဲပေါ့ဇံရရင်ပြီးရောတိတ်လို့ဆရာမလို့ပေါ့ဇံရရင်ပြီးတာပဲဇံရရင်ပြီးရောဆိုပြီးတော့ရော့ရော့ရဲရဲနဲ့လောက်ခဲ့ကြတာဇံတော့မရဘူးလားဇံတော့ရအဲ့လိုပုဂ္ဂိုလ်တွေကဘယ်ပုံရောက်လို့ဆိုမြတ်ဗာဒီသစ္စာပုံရောက်တာပဲအောက်ဆုံးပေါ့မြတ်ပရိသတ်အဆင့်ပဲနော်အဲ့ဒီထက်စန္ဒဝေရိယစိတ်တဝိမာန်သားကိုအတိုင်းတာတစ်ခုတည်းကြိုးစားတဲ့ပုဂ္ဂိုလ်တွေကဘယ်ရောက်လဲမြတ်ပုရောဟိတမြတ်ပရောဟိတ်တွေဖြစ်ကြအထက်တန်ဆုံးကြိုးစားခဲ့တဲ့ပုဂ္ဂိုလ်တွေကတော့ဘယ်ရောက်လဲမဟာမြတ်တွေဖြစ်ကြတယ်ပေါ့နော်ပရမဇန်ဘုံမှာကိုအဲ့လိုတွေ꿰တယ်ဦးဇနောဥမာဒီလူပုံလိုပေါ့လေလူပုံမှာလည်းပဲဟိုတဲ့အိပ်ပြီးတော့အောက်ကြတဲ့ဆင်းရဲတဲ့လူတွေရှိတယ်နော်ပြီးတော့အလဲလက်တန်းစားလူတွေရှိတယ်ဟိုးအစင်တန်းမြင့်တဲ့လူတွေရှိတယ်အဲ့ဒီလိုပဲမြမာဒီမှာလည်းအဲ့လိုအစင်တန်းတွေရှိတယ်နော်ဒါကဦးဇနောရိုးရိုးလောကီဇန်ရပြီးတော့ဘဝတကူဆုံးသွားရင်သူတို့ရောက်တဲ့ဘုံကိုပြောအဲ့တော့ဒီဇံနဲ့ဒီဇံနဲ့ဒီဇံရဲ့အချိန်ကြောင့်အဲ့ဒီကိုရောက်တယ်ဆိုတာလဲသေတဲ့အထိဒီဇံကမပြတ်မှာပဲเนาะဒါမှစိတ်ချဟိုဦးဇင်းတို့ဟိုဒေဝရန်ကြီးဆိုတာသိတာပဲဒေဝရန်ဆိုတာဇံနေမရခဲ့ဘူးလားဆိုတော့ရတာပဲလောကီဇံနေသူမရဘူးလားရတယ်ဒါပေမဲ့ तू အဲ့ဒီဇံကသေတဲ့အထိပါလားဆိုတော့မပါဘူးเนาะသူဇံနေရတယ်အဘိညာရတဲ့အတွက်သူဇာတသက်စီကိုသွားတဲ့အခါကဲမွေကြီးတွေဖန်ဆင်းပြီးတော့သူမသွားနိုင်ခဲ့ဘူးလားသွားနိုင်ခဲ့ဇံရှိလို့အဋ္ဌိပတ်ရှိလို့ဒါပေမဲ့ तू ကဒီဇံတွေကိုအသုံးမချတတ်တဲ့အခါကျတော့ဘာဖြစ်တော့ပြက်ွယ်သွားတော့နော် तू ကဒီဇံတွေ तू ကွယ်သွားတာဘယ်ချိန်ကွယ်သွားလဲမြတ်စွာဘုရားတတန်သက်တော်ထင်ရှားရှိစဉ်ကာလကလေးကတန်ခါကိုအသိန်းခွဲတာပါကိုခွဲလေတန်ခါကိုအသိန်းခွဲမြတ်စွာဘုရားကိုယ်တိုင်ရှိရဲ့သားနဲ့ငါတကိုင်းတီထောင်ပဲငါရဲ့ဝါရတော့ဒီလိုရှိတယ်ငါရဲ့ဝါရကိုကြိုက်တဲ့သူလက်ခဲကြပြီးတော့တန်ခါအသိန်းခွဲပလိုက်အဲ့ဒီကရိယာသူ့ရဲ့တကိုးတွေဟာ꿰ကုန်တာသူလည်းတီတယ်ဒါပေမဲ့မိုက်တဲ့သူကဆက်မိုက်တာပဲနော်အဲ့တော့အဲ့ဒီဇံကိုလောကီဇံကိုနော်အခြေခံပြီးတော့အသုံးချနိုင်တဲ့သူကတော့ကောင်းကောင်းရောက်သွားမှာပဲအဲ့တော့ဒီလောကီဇံတွေရတယ်ပရမဇံရတယ်ဒီပရမဇံကိုအခြေခံပြီးတော့ဝိပဿနာကြိုးစားအထုတ်တယ်ဝိပဿနာရှုတယ်ဆိုရင်ဒါသောတပတိမဲ့သောတပတိဖို့ဖြစ်တာပဲအဲ့ဒီလိုအသုံးချတတ်ဖို့ဆိုတာကလည်းပဲဖျားပေးတဲ့နီးနယ်မှာရတာပဲအခုဦးဇင်းတို့ဝိပဿနာရှုတဲ့ယောဂီတွေနဲ့ဝိပဿနာရှုတတ်တယ်ဆိုတာဖျားသာသနာတွင်ဖြစ်လို့ဇံရတိုင်းလဲဦးဇင်းတို့ဝိပဿနာမရှုတတ်ဘူးเนาะ
ို့သာသနာပကာလတွေပေါ့သာသနာပကာလမှာကဇံရတဲ့ယသိတွေမရှိဘူးလားရှိတယ်အဲ့တော့ဇံရပြီဆိုကြရအဲ့ဒီဇံရတဲ့ယသိတွေမှာကတမာတိဆိုတာမရှိဘူးလားဆိုရင်ရှိတယ်တမာတိတွေသိကောင်းတာပေါ့ဇံတမာတိရမြတ်စွာဘုရားတော်မှာဒီမှာကြည်ပါလားတမာတမာတိမဲ့ခင်ကိုဝေမဟောတဲ့ကဒီဇံနဲ့ပဲဟောတယ်အဲ့တော့ဒီသာသနာပယသိတွေမှာတမာတိတွေမရဘူးလားရတယ်ဒါပေမဲ့သူတို့ဝိပဿနာရှုနေမသိတဲ့အခါကျတော့သူတို့တမတ်တက်ဖို့ရလားမရဘူး။ဟောမြတ်စွာဘုရားပွင့်တဲ့အခါကာလကျတော့ဟောဒီလိုရှုရင်ဒီလိုရတယ်ဆိုတာသိနေတာ။အိုးသိနေတဲ့အခါကျတော့လွယ်လွယ်ပဲပေါ့။တမာရိယအထူးထီထောင်စရာမလိုဘူးလေ။ဆံရတယ်နော်။ကောင်းပြီအဲ့တော့ပြောချင်တာကဒီမှာပါလဲဆိုတော့ဆံဆိုတာလောကီဆံရှိတယ်။လောကုတ္တရာဆံရှိတယ်။လောကီဇံကိုအခြေခံပြီးတော့စူးစမ်းအထောက်ရင်ဘာလေးရလဲဆိုရင်လောကုတ္တရာဇံတွေရသွားနိုင်နော်လောကီဇံကိုအခြေခံပြီးတော့ဝိပဿနာရှုရဲတမတ်တဖို့ရတယ်ဆိုရင်အဲ့ဒီဇံကဘာဇံဖြစ်သွားလဲလောကုတ္တရာဇံဖြစ်သွားတာနော်ကောင်းပြီအဲ့တော့ဒီပထမဇံကဘယ်လိုသဘောရှိတော့ဘယ်လိုပုံစံမျိုးလဲသားကိုဥစ္စံတော်မြတ်စွာဘုရားကဘယ်လိုဟောလဲဆိုတော့ဝိဝိဇေဝကာမေဟိဝိဝိဇာအာကုတလေဟိဓမ္မေဟိကာမေဟိဝတ္ထုကာမကိလေသာကာမတုမဝိဝိဇေဝကင်းစိတ်ရွယ်တလည်းယဘုရားဟောတဲ့စကားလေးရနော်ကာမေဟိဝတ္ထုကာမကိလေသာကာမတုမဝိဝိဇေဝကင်းစိတ်ရွယ်တလည်းယဆံရဖို့အတွက်အထုတ်တဲ့ယောဂီဟာပထမဘာတွေကင်းရမလဲဆိုတော့ကာမဝတ္ထုကာမကိလေသာကာမတွေမှာကင်းရမယ်ဘာတွေမှာကင်းရမလဲဝတ္ထုကာမကိလေသာကာမကာမနှစ်မျိုးရှိတယ်ပေါ့နော်ဝတ္ထုကာမရှိတယ်ကိလေသာကာမရှိအဲ့ဒီနှစ်မျိုးလုံးကနေဘာလို့ရမလဲကင်းရဝိဝိစေဝကင်းစိတ်၍တာလည်းရင်ဆိုပြီးတော့မြတ်စွာဘုရားကဧဝတရာလေးနဲ့ဟောတယ်လောကကိုကင်းရမယ်ဆိုတဲ့သဘောပဲအရာဒီဝတ္ထုကာမဆိုတာဘာပြောတော့ဝတ္ထုကာမဆိုတာထင်ရှားရှိတဲ့ဝတ္ထုတွေပေါ့ဥပမာဦးဇင်းတို့ရူပါယုံတတ္တာယုံကန္တာယုံရတ္တာယုံပုတ္တပါယုံဒါတွေရပါလေဆိုရင်ဝတ္ထုကာမတွေရူပါယုံရဲ့တရားဖြစ်တဲ့ယောက်ျားမိန်းမစတဲ့အာယုံတွေပြီးတော့သက်မဲ့အာယုံတွေဒါတွေရပါလေဆိုရင်ဝတ္ထုကာမတွေပဲတတ္တာယုံနဲ့တတ္တာယုံရဲ့အာယုန်တွေဖြစ်တဲ့ယောက်ျားမိန်းမစားတဲ့အတန်တွေနော်ကြံတဲ့အချာတချိတမဲ့အတန်တွေပေါ့နော်နောက်ခန္ဓာယုံနော်ဒီအနတ်ရဲ့တရားဖြစ်တဲ့ယောက်ျားမိန်းမစားတဲ့အနတ်ပြီးတော့တချိတမဲ့အနတ်တွေနော်နောက်ဦးဇင်းတို့တချိတမဲ့အရတာတွေနော်နောက်တချိတမဲ့အတွေ့အထိတွေဒါတွေရပါလေဆိုရင်ဝတ္ထုကာမအဲ့ဒီဝတ္ထုကာမတွေကကင်းရမယ်တဲ့အဲ့ဒီလိုဝတ္ထုကာမတွေကိုအာယုံပြုတ်ပြီးတော့ဝတ္ထုကာမတွေပေါ်မှာတာယာတဲ့စိတ်နစ်သက်တဲ့စိတ်ကိုကြတော့ဘာခေါ်လဲဆိုတော့ကိလေသာကာမအဲ့တော့ကိလေသာကာမလည်းဘာလို့ရမလဲကင်းရမယ်ကင်းအောင်အထုတ်အောင်အဲ့တော့ကိလေသာကာမဆိုတာကတော့ဦးဇင်းတို့ဝတ္ထုကာမပေါ်မှာအာယုံတာယာပြီးနစ်သက်ပြီးဆိုတာကိလေသာကာမဆိုတော့ဖြစ်တော့တာပဲအဲ့တော့ကိလေသာကာမဖြစ်ဖို့ရာကလွယ်တယ်။ဟိုအနည်းနာမှာဝတ္ထုကာမတွေရှိရင်လည်းပဲဖြစ်နိုင်တာပဲ။သူမရှိရင်လည်းသူကဖြစ်တာပဲ။မရှိရင်ဖြစ်တယ်ဆိုတာဟိုစိတ်အဝေးအဟာတွေကိုလည်းလှမ်းပြီးတော့စိတ်ကူးလို့ရတာ။ဟိုစိတ်ဆိုတာကဟိုဒုရင်ကမဆိုတဲ့ဒုရင်ကမဧကစာရဆိုတဲ့အတိုင်းပဲဟိုစိတ်ဆိုတာဟိုအဝေးလေးရောက်သွားတတ်တာပဲ။နော်။ကိုနေတာကတော့ဒီကမ္မထမ်းကြောင်းပါပေါ့နော်။ဒါပေမဲ့စိတ်ကအပြင်ကိုလည်းရောက်ချင်ရောက်နိုင်တာပဲ။နော်မြို့ရဲလည်းရောက်ချင်ရောက်နေတယ်မြို့ရဲတယ်မကောင်ဟိုးရန်ကုန်တို့လည်းရောက်နေတယ်မန္တလေးလည်းရောက်နေတာပဲဟိုးနိုင်ငံခြားသွားဖို့လေဆိုနိုင်ငံခြားလည်းရောက်တာပဲအဲ့တော့ကိုတွေ့ဖို့မြင်ဖို့တာယာဖို့နှစ်သက်ဖို့သဘောကျဖို့တဲ့အာယုန်တွေပြန်ပေါ်လာပြီဆိုရင်လည်းအဲ့ဒီပုံမှာကိလေသာကာမဆိုတာမဖြစ်နိုင်ဘူးလားဆိုရင်ဖြစ်နိုင်တာနော်အဲ့တော့အဲ့ဒီဝတ္ထုကာမကိလေသာကာမတွေကဘာလို့ရမလဲကင်းအောင်လောက်အောင်အခုဦးဇင်းတို့ဝိပဿနာရှုတဲ့ယောဂီတွေမှာလည်းဒီလိုပဲရှုတဲ့အခါမှာဒီကုပ္ပတုကာမကိလေသာကာမတွေမဖြစ်ဘူးလားဆိုရင်ဖ
ဖြစ်တာပဲဖြစ်ရင်ဘာလုပ်ရမလဲရှုမှတ်ပြရမယ်เนาะရှုမှတ်ခါစားမှာတော့ဒါရီယာဖြစ်နေမှာပဲเนาะတမာရီတွေမရသေးရင်တော့စိတ်တွေကဖောင်းတယ်ပိန်တယ်လို့မှတ်တယ်ဆိုပေမဲ့မှတ်တော့မှတ်နေရတာမှတ်တော့မှတ်နေတာပဲဒါပေမဲ့စိတ်ကမငြိမ်ဘူးဟိုရောက်လိုက်ဒီရောက်လိုက်เนาะဟိုအယုံလေးသဘောကျလိုက်ဒီအယုံလေးသဘောနဲ့စိတ်တွေကပြေးနေတယ်ဟိုရောက်ဒီရောက်ရောက်နေတယ်အဲ့ဒါတွေကိုဘာလို့အောင်လဲလိုက်မှတ်ပြီးတော့ပယ်ရမှာမှတ်မှာเนาะမှတ်မှာလဲပယ်နိုင်တယ်မမှတ်ရင်မပယ်နိုင်ဘူးပရမတော့တတိလွတ်သွားလို့ဆိုပြီးတော့စိတ်ကရောက်သွားတာကိုအဲ့ဒီအာယုံနေစီကိုတတိလက်လွတ်သွားလို့ရောက်သွားပြီပဲလေတတိရတဲ့အခါမှာချက်ချင်းမှတ်ပြင်မှာချက်ချင်းမမှတ်ဘူးဆိုရင်အဲ့ဒါအဲ့ဒီမှာမျောနေရောတဏှာကြီးပြည့်လို့ပြည့်သွားမှမသိဘူးအဲ့ဒီမှာမျောနေရောစိတ်ကူးတွေနဲ့တတိရပြီဆိုတာနဲ့ချက်ချင်းမှတ်မှတ်ရင်ပျောက်တယ်မှတ်ဖန်များတဲ့အခါကျတော့ तू လည်းဘယ်ထွက်တော့မလဲမမှတ်ရင်တော့ထွက်နေမှာပဲမှတ်ဖန်များရင်ကြာတော့ तू လည်းမထွက်နိုင်ဟိုကလေးလေးတွေဆရာကနေပြီးတော့စောင့်ရှောက်ပေးထားသလိုပေါ့နော်ကလေးလေးတွေခဏတိုင်းဆရာအလေးဆိုဟိုကထွက်သွားလိုက်ဒီကထွက်သွားလိုက်ဟိုကထွက်သွားလိုက်ဒီကထွက်သွားလိုက်နဲ့အော်နောက်ဆရာကတင်းတင်းကြပ်ကြပ်လေးနော်စောင့်အောင်ပြီးတော့ဖမ်းနေတဲ့ခါကျတော့အာတို့ဆရာတို့ဆိုင်စောင့်ဖမ်းနေတာပဲထွက်လို့မဖြစ်ဘူးဆိုတော့မထွက်ဘူးအဲ့ဒီလိုပဲဦးဇင်းတို့စိတ်ကထွက်တော့ထွက်သွားနေတာပဲနော်ဟိုအယုံရောက်လိုက်ဒီအယုံရောက်လိုက်လည်းရောက်သွားနေတာဒါပေမဲ့အဲ့ဒါကိုစောင့်ပြီးတော့မှတ်ပေးနေတဲ့ခါကျတော့ကြာတော့သူလည်းမထွက်တော့ငြိမ်သွားတာเนาะဒါရှုမှတ်မှာမရှုမှတ်ရင်တော့ထွက်နေမှာပဲပေါ့เนาะအဲ့တော့ဒါကဥစဉ်တော့ဝိပဿနာရှုတဲ့အခါမှာရှုမှတ်ပြီးတော့ပယ်တာပြောအဲ့တော့ဒီမှာတော့ဘုရားကဇန်နဲ့ဟောတာဆိုဇန်ရအောင်ရှုမှတ်နေတဲ့ပုံကိုယ်ကြီးရောမထွက်ဘူးလားဆိုတော့ထွက်မှာပဲထွက်တာပဲเนาะဇန်ဆိုတာကတော့ဥစဉ်တော့တမထပေါ့လေเนาะဇန်ရအောင်အထုတ်နေတဲ့ပုံကတော့ဥစဉ်တော့ဝိပဿနာလို့တော့မဟုတ်ဘူးသူတို့ကတော့ဟိုပထဝီကတိုင်းတို့အာဘောကတိုင်းတို့တေဇောကတိုင်းတို့ဝါယောကတိုင်းတို့ဒီလိုကတိုင်းနေရှုပထဝီကတိုင်းဆိုတာဥစဉ်တော့မြေကြီးကိုချူတာနော်မြေလို့ချူတာပေါ့အဲ့တော့မြေကြီးကိုအဝိုင်းလေးတစ်ခုဝိုင်းပြီးတော့အဲ့ဒါလေးပေါ်ကိုစိုက်ပြီးတော့ကြည့်အဲ့ဒါပထဝီကတိုင်းပဲအာဘောကတိုင်းဆိုတာကရေကတိုင်းပေါ့နော်တိဇောကတိုင်းဆိုတာကမိကတိုင်းပေါ့ဝါယောကတိုင်းဆိုတာလေကတိုင်းပေါ့နော်အဲ့ဒါလေးရှုနောက်ဥစဉ်တော့အယောင်လေးရှိတယ်နီလအညိုယောင်ပိတအဝါယောင်လောဟိတအနီယောင်အော်တာတအဖြူယောင်ဆိုပြီးတော့အဲ့ဒီဝါယောကတိုင်းနေအယောင်ကတိုင်းနေရှိအဲ့တော့အဲ့ဒီကတိုင်းတစ်ခုခုကိုမလုပ်မလဲဆိုရင်ရှုမှတ်ပြီးတော့နေတာ तू ကတော့အဲ့ဒီအာယုံလေးပေါ်မှာပဲစိုက်ပြီးတော့ကြည်နေရတာပဲဒီအာယုံလေးကနေဘယ်မှမရောက်အောင်သူရှုနေရအဲ့တော့အဲ့ဒီပုံကိုယ်ရောဘေးကိုမရောက်ဘူးလားဆောရုံကလို့မရောက်ဘူးလားရောက်မှာပဲရောက်လဲရောက်တာပဲဒါပေမဲ့သူတို့ကအဲ့ဒါတွေကိုရှုမှတ်ပြီးတော့မပေးရဘူးအဲ့ဒီဘက်ဘေးကိုရောက်သွားရင်ဒီထဲကိုပြန်ပြီးတော့အာယုံယူရတာနော်ပြန်ပြီးတော့မှတ်ရအဲ့တော့အဲ့ဒီလိုကာမေဟိဝဋ္ထုကာမကိလေသာကာမနှစ်မျိုးလုံးဝနေပြီးတော့လေဝိဝိစာကင်းရနော်ကင်းအောင်ရှုမှတ်ရမယ်။နောက်ဝိဝိဇ္ဇအာကုတလေဟိဓမ္မေဟိတဲ့။အာကုတလေဟိအာကုသောတရားတော်မှဝိဝိဇ္ဇကင်းရွဲ့တာလည်းယင်။အဲ့တော့ပထမကတော့စောရုံကတော့ကာမတွေမှကင်းရမယ်။ဒီတခါကျတော့ကြံတဲ့အာကုသူတွေနိဝရဏတရားတွေနဲ့ပြောတာပါပဲအဓိကနော်။အဲ့တော့နိဝရဏတရား၅ပါးရှိတယ်။ဝိဝိဇ္ဇကာမေဟိကာမတို့မှကင်းရမယ်ဆိုတော့ကာမိစန္ဒကတော့ပါသွားပြီ။အဲ့တော့ကြံ့တဲ့၄ပါးရှိတာပေါ့ဗျာပါဒနိဝရဏဥဒ္ဒိသကုတ်ကုဆာနိဝရဏဌိနာမိတနိဝရဏဝီဇိကိ္ဆာနိဝရဏအဲ့ဒါတွေအကုန်လုံးဒီအာကုသူတွေမှာထည့်အာကုသလေဟိအာကုသူတရားတော်မှာဝိဝိစေဝါကင်းစေရွဲ့တာလည်းယေတရားရှုမှတ်တဲ့အခါမှာတခါတရံမှာဦးဇင်းတို့ဗျာပါဒဌိနာမိတခေါ်တဲ့နော်စိတ်ဆိုးတာတွေစိတ်ပြက်တာလေးတွေဒါလေးလည်းတွေ့တာအဲ့လိုတွေ့လာပြီဆိုဘာလို့ရမလဲရှုမှတ်ပြီးတော့ပယ်ရမှာနော်ဟိုစိတ်ဆိုးတယ်ဆိုတာကတော့ဦးဇင်းတို့အပြင်းမလို့ဒေါသကြီးထွက်ပြီးတော့ဆိုးနေတာမျိုးတော့မဟုတ်ဘူးပေါ့နော်ကိုလိုချင်တဲ့အရာလေးတွေမပြည့်စုံရင်ဖြစ်တတ်တယ်ကိုတရားတက်ချင်တယ်မတက်ဘူးတရားကတက်ချင်တယ်မတက်ဘူးစိတ်လေးကတည်ငြိမ်ချင်တယ်မရဘူးတမာတိကမရဘူးဟိုရောက်တရားရောက်နေတယ်အဲ့လိုအခါမျိုးတွေမှာကိုလိုချင်တဲ့အတိုင်းတရားမတက်တဲ့ခါကျတော့စိတ်ပြက်တာလေးတွေစိတ်ဆိုးတာလေးဖြစ်တတ်တယ်။အဲ့လိုဖြစ်တဲ့ခါမှာဆိုအဲ့ဒီစိတ်ကိုမှတ်ရတယ်နော်။
မပီးရတယ်မမတ်ရင်အဲ့စိတ်ဆိုးတဲ့စိတ်ကြီးဝေဒနာကြီးသွားနေရော့ဒါဗျာပါရဏိဝရဏကိုပေးတယ်နော်နောက်ဌိနမိတ်တာနိဝရဏတဲ့ဌိနမိတ်တာဆိုတာပြင်းတာတရားအထုတ်အောင်ပဲဆိုပြင်းပြီတရားအထုတ်အောင်ပဲဆိုပြင်းနေပြီတွန့်ဆုတ်တွန့်ဆုတ်ဖြစ်နော်ဌိနမိတ်တာကိုတခြားကြတော့လဲအိငိုက်တာကိုဌိနမိတ်တာလို့တော့ပြောကြတယ်ပေါ့အဲ့လိုအိငိုက်တာကိုဌိနမိတ်တာလို့အဲ့လိုလဲပြောလို့တော့မရဟိုဦးဇင်းတို့ခန္ဓာကိုတဏိတာအလုတ်တွေပင်ပန်းလို့ဆိုပြီးတော့ပင်ပန်းမှုကြောင့်လဲပဲအိငိုက်မှုဆိုတာတော့ဖြစ်တတ်တာပဲနော်ဒါပေမဲ့အခုလိုတရားအထုတ်တဲ့အခါမှာတရားအထုတ်ခြင်းစိတ်မရှိဘူးအထုတ်ရမယ်ဆိုပြင်းနေပြီဒါဆိုတော့ဌိနမိတ်တာနော်ကုသိုလ်လုပ်မယ်လုပ်ခြင်းပါဘူးခုလိုတရားနာသွားမယ်မသွားခြင်းပါဘူးတရားအထုတ်မယ်ဆိုမထုတ်ခြင်းပါဘူးတရားနဲ့တွေ့ရင်တွတ်ဆုတ်စိတ်လေးတွေကတွန့်သွားတာဆုတ်သွားတာကြုံသွားတာအဲ့ဒါကိုဘာလို့ခေါ်လဲဆိုရင်ဌိနမိတ်တာအဲ့ဒီဌိနမိတ်တာနိဝရဏတွေဖြစ်လာရင်လည်းပဲအဲ့ဒါကိုဘာလို့ရမလဲပယ်ရမယ်နော်ရှုမှတ်ပြီးတော့ပယ်ရမယ်အခုလိုဥစ္စာတော့တရားအထုတ်တဲ့ကောင်မှာဒါလေးတွေကဖြစ်တတ်တယ်နော်တခါတရံမှာတရားအထုတ်ခြင်းတဲ့စိတ်လေးတွေတွတ်ဆုတ်ပြီးတော့ဖြစ်နေတတ်တယ်အဲ့လိုဖြစ်လာရင်အဲ့ဒီစိတ်ကိုဘာလို့ရမလဲရှုမှတ်ပြီးတော့ပယ်ရမယ်ဒါနိဝရဏတရားတွေခေါ်တယ်ဒီနိဝရဏတရားတွေရှိနေရင်တမာတိလုံးဝမဖြစ်ဘူးတမာတိမဖြစ်ရင်ပညာဆိုတာလည်းမဖြစ်ဘူးပညာဆိုတာဒီဝိပဿနာပညာပြောတာဝိပဿနာပညာမှမဖြစ်ရင်မပညာဖို့ပညာရောဖြစ်ပါမလားမဖြစ်ဘူးဒါကြောင့်မလို့ဒီနိဝရဏတရားတွေကကိုယ်တဏ္ဍာမှာဖြစ်ရင်ဖြစ်တဲ့အတိုင်းဘာလို့မလဲဖြစ်တိုင်းဖြစ်တိုင်းလိုက်ပြီးတော့ရှုမှတ်ပြီးပယ်ပေးရတယ်ဇံရအောင်အထုတဲ့ပုဂ္ဂိုလ်လည်းဒီလိုပဲဒါရီပယ်ရတာပဲဇံတသက်ရအောင်အထုံနေတဲ့ပုဂ္ဂိုလ်လည်းဒီဟာတွေသူတို့မဖြစ်ဘူးလားဖြစ်တာပဲသူတို့လည်းဒီပြင်းရတဲ့စိတ်တွေမဖြစ်ဘူးလားဖြစ်တာပဲအဲသူတို့လည်းဒါတွေကိုဘာလို့ရမလဲပယ်နိုင်အောင်ကြိုးစားရတယ်နောက်ဩတ္တစ္စကုက္ကုစဩတ္တစ္စဆိုတာပြန့်လွင့်တာကုက္ကုစဆိုတာပူပန်တာကိုယ်စိတ်တရားဟိုပြန့်ဒီပြန့်ဟိုလွင့်ဒီလွင့်လွင့်နေအဲ့ဒါကိုလည်းဘာလို့ရမလဲရှုမှတ်ပြီးပယ်ရတယ်။နောက်ကုတ်ကုတ်ဆဆိုတာပူပန်တာပူပန်နေဆိုတာဟိုနောင်တတပံပူပန်တာကိုပြောတာပေါ့နောင်တရတာပေါ့နော်ဒါလေးတွေကဥစ္စာတို့တရားထုတ်တဲ့ခါမှာတော်တော်များများတွေ့ရတတ်တယ်။တရားထုတ်တဲ့ခါမှာတရားတွေကတော်တော်နဲ့မတက်ဘာဖြစ်လို့မတက်လဲကိုကိုပြန်စဉ်းစားနော်ဩငါအရင်တုန်းကအကုသိုလ်တွေတော်တော်များခဲ့တာပဲကုသိုလ်တွေလုပ်ခဲ့တာတော်တော်နည်းတာပဲအရင်တုန်းကငါကုသိုလ်ပိုင်းဆိုင်ရာတွေစူးစမ်းပြီးတော့မလုပ်ခဲ့ဘူးအကုသိုလ်တွေများခဲ့တာပဲအကုသိုလ်တွေများများလုပ်ခဲ့မိလေချင်းကုသိုလ်တွေနည်းနည်းလေးလုပ်ခဲ့မိလေချင်းဒါမှလုံးဝမလုပ်ခဲ့မိလေချင်းသီလတွေမဆောင်ထိန်ခဲ့မိလေချင်းဆိုပြီးတော့တရားအထုတ်တဲ့ကမှာဒါလေးကတော်တော်များများပြန်ပေါ်တတ်တယ်ဒါမှမဟုတ်ရှေ့ရှေ့သောအတိတ်တိတ်ကာလတွေကပြုခဲ့တဲ့အကုသိုလ်တရားတွေလည်းဆက်ဆက်ပြီးတော့ဒါလေးကပေါ်လာတတ်တယ်တရားထုတ်တဲ့ခါမှာတခါတည်းရဟိုတချို့ယောဂီတွေများဆရာဘုရားကြီးတွေပြောပူတာပေါ့လေနော်ရှုမှတ်တဲ့ခါမှာတကယ်ကိုပဲတွန့်လင်းပြီးတော့အတင်းကိုယောဂါတွေနှိပ်ဆက်တားလုံးလုံးဘာလုံးလုံးနဲ့တစုံတစ်ခုကဝင်ဘူးသလိုလိုမျက်နှာကြီးတွေဟိုတွန့်ဒီတွန့်ဟိုလိန်ဒီလိန်နဲ့သေရေကြဒီလိုတွေဖြစ်အတိတ်ကာလကကိုလောက်ခဲ့တဲ့အကုသိုလ်တွေကဒီမှာပြန်ပေါ်เนาะတစုံတစ်ခုကဝင်ဘူးသလိုလိုအဲ့လိုပုံစံမျိုးတွေတစုံတစ်ခုကပဲလမ်းပြီးတော့နောက်ဆက်နေသလိုလိုအဲ့လိုတွေဖြစ်လာရင်ကြောက်နေရမှာတော့မဟုတ်ဘူးတဲ့မကြောက်နဲ့အဲ့ဒါကိုမှတ်ပြရဘာဖြစ်လို့ဆိုတရားနဲ့တွေ့တဲ့အချိန်တရားရှုမှတ်တဲ့ကာလပါသူကပေါ်တာမရှုတော့ဘူးထသွားပြီဘာဖြစ်တော့ဘာမှဖြစ်ဘူးနော်အဲ့ဒါကြောင့်မလို့တရားရှုမှတ်တဲ့ကံမှာဒါလေးတွေကပေါ်တတ်တယ်။ဩငါအကုသိုလ်တွေလုပ်ခင်မိလေခြင်းကုသိုလ်တွေမလုပ်ခင်မိလေခြင်းဆိုတာနောက်တပံပူပန်မှုလေးတွေဖြစ်လာအဲ့လိုဖြစ်လာရင်အဲ့ဒီစိတ်ကိုမှတ်ပြစ်စူးစမ်းပြီးတော့ရှုမှတ်ပြစ်နောက်တစ်ခုကပါလဲဆိုဝိသိကိစ္စဝိသိကိစ္စဆိုတာဟုတ်လားမဟုတ်ဘူးလားအခုတရားအထုတ်နေတာနိဗ္ဗာန်ရောက်အောင်အကျင့်ကောင်းဟုတ်မဟုတ်ရဲ့လားဒ
Di dia ni gua payah hoki lah, hoki mah hoki la. Payah oh loga mah degi hoki la, hoki yo hoki la. Elu payah dia tangga apa mah? Jongji meh le, tanda ya pih, no? Jong mah tanda ya pih. Ari lu pih ni lebe, ari sedi gua mah, shuma. Kalau solora bahwe pih la bela, shuma bi. Macam mana dekha jaro? Di sini ni, weh bapil le. Tanya ipsi, biro naudah ipsi, biro buban, biro ni. Dia macam tu. Tapi hari le so niwarana. Niwarana sore adi begua. Pipin tadi tiada hari biola. Pipin. Hari begitu. Tiada hari tepu dua pida. Pinyari ipsi dua pida. Pinyaya double granore. Tak rasa gak dilupain. Pienyaya di wibadah na pienyaya lego double kerana aneh yang lautan. Mianne ma amai di pay ni dulu mewe di tiang lanjang ma di niwaran di area pay suviron ni dah. Tajam lo, eri pay ni re area lego balu amle sintuwa balu sintu le lo bolai bolare ayam lo semua biro sembiar, cuma biro dah cuma. Kami eri eri niwaran di yang ngawau. Penaik orang balu amle sumaya. Tapi pada nasurah yogi leh dah tuirah lekah dariu. Pada nasurah yogi aro pola aro hajam madam ya lay biru balu ale peyare sumaya aro peyare. Eri lobe kubaga zan atuh deh bogul leh dari peyare abe turu leh dah makin lo meyau. Taja ulo meso abjaga di mah hore. Wiwi sewa kami wiwi sa agud lehi damehi wiwi sewa watu kama gile da kama doma wiwi sewa kesewa dalayen. Agu dalad, agu dale hi damai, agu dodya doma. Wiwi sewa kinsaiwe dalaye, kinsai on doa. Ero dina bopie bau kholesro. Niurana dia ngamalu ma kinia melu biorawe. Kiniau balu amle, cusa ya me, atu ya. Di niurana dia ni makin macin lewe. Tamari sura maya. Chanda sura le maya nai, no? Kami payah baca hole. Tawi degan, widane degawap cedo, tawi saran, wisarane degawap cedo, sehole, no? Di peramazan yang atuk dek kama, kuna gabjore, wedu ayong, wedu gama gili da gama ri kenyame, cane aguduri le kenyame. Nada kuwa, tawi deka. Widen ni dah gua apa cedoh, tahu wisara, wisara ni dah gua apa cedoh le. Widen le siam, wisara le siam. Widen kan luar ibu. Di pertemuan sura, berapa uzung atau warisan, berapa uzung yau, san yau atau warisan sura. Tuah mati imui diu, mati imui diu, mati imui di le kajaro. Widen sura luar de, jansi mubo, no? Ayo daku yau, berapa di jansi muli dia luar. Umau zaman pahang ni, pin ni, mati. Di pahang ayong, pin ayong ni, wo yang pertama, wita sura, adui ni wo, jansi mulia lure. Adi wita ni ni yang buat. Nampai jalan roh di hari ni, dekai hu, nausha jiri, cipta hari sura. Pertama uzo atuk kaza ma dah lure. Ayong wo yang tu, di wita ni ni, sweating biar. Atui le ni, bawa wita sura. Atui, atui le lu kor, jang le lu le kor. Adi ayong liwo go, di wita kah swetin birah. Dah jom lu uzono wita go, lakna ane kor eka daro. Aram ane, api ni roban ane lakna lu piaga kor. Aram ane, shubaya ayong bato, api ni roban ane lakna tembe jen lakna sih. Wita kah, ayong bogo tembe birah tu ye lakna. Dah jom lu. Shuma kaza yo wibadana di ma wibadana sura yogi lewe shuma kaza ma di atui li newe di ayong bau tembi ya ra pao ne soye atui li ne tembi ya wisara tongtad de wisara le lu ade tongtad de re dua tongtad de so ari widaka parma uzung ari shuma ya ayong zivu tua parma piya ra wo ayong zivu udang biro tua parma uzung yen saya ala. Ari yang lara ayongu wisara balu lezo tungtad da senjena. San atuk de kama ari wida wisara lo kore jansi mu tungtad senjena mu sura. Lo de lo we
Aku ubat nak curi, aku malay besa atau gaza bukua dahli ni lure. Ayam bawa sosis witte biri na di witte liri. Biro hari ayam liri bawa senjeng muli resi de, tungtak muli resi de, ayam liri ya belo sorali de, senjeng muli je, dah wisara, dah tik lure. Dah jauh lom jauh jaga sorong kat tamari hub jorai kama, tawi teka, tawi sara, tamadi sora. Jansi muli pare, tungtak muli pare, tamari miore permasan sora. Aku wibadah nasib dek kamal le, wibadah nata madi, yang di tahun dek kamal dahliri lure. Aku orang tu le, nak dahliri ya. Uzen lo, wibadah nasib dek yogi le madi, wide wisara sore, tiada nak kuha. Beti yang cile suwe, nama ruwa beri siranya, pisya beri kianya, tamadananya, tiang tu lighte. Ari tiang lu ade, ari tiang gopjete. Jangan siapa le, tunggu dia. Tapi mana yang ti yang itu tunggu ni yang ramai. Hobi urusan yang yang lo baru cara macam itu ulas, macam itu dia. Namanya tu tak macam cara. Macam itu ambau bu, macam itu ambau bu, apa dia le? Macam cara. Tu dia macam cara yang ada si dia kata tu macam cara, no, tahu belajar no. Kalau wita tu, wisara so sura. Tua tilu ada kok, no? Uma uzanu diwida na wizara kue bongliu. Raga siari kan kue biar darah sih. Belok kue rarong sro. Kau gema web yang ni de, oh, zero, lendaro kok, no? Kau gengo apa kau web yang no be soye. Perma baluar, atang ni makaya ulas we, kaya. Atang kabilu, ho apa leho mau jauh dua biso noro, kasih amlo tu, atang ni terang ni we, piang biro tua, no. Ero perma wita ka baluar le so we, jansi yare, atang kata ni tu we. Babi le so tua, apa jauh baluar le, tiara ho, tingeha atang mang kat lu we. Apa yang dua biji sana ro, tu ada ali kasih amlo ro, ada ali daun ni pihon biro, we biro, tu cili biro, cili biro, tuar. Wisara kali, elu be tu apa, wita kani, jubi le ajaungu, ada ali tu apa time biro tungtad. Wita ni wisara elu kuar, no? Wita leh sih le, wisara leh sih. Pihar le umar ya ro amyaji be, no? Arabi biro ni cengkung dua le, biro siar le amyaji jani. Orang di pertama zaman wita le lore, wisara le lore. Wibadana sura yogi sama lewe di wita wisara sura luar de dahsi ma ayong bo yang tempe naine, eri ayong bo yang ma lewe suma nai, no? Nau biasa biasa bahasa halu tu, wiwe gazam bide tukan, wiwe gazam niwarana kencing jauh cedo, bide tukan si do, wiwe gazam bide tukar. Piti sihre, tuha si. Piti sura, neteda, tuha sura, chandara, no. Kalau eri piti re, tuha re, pseda bahjaun. Piti tuha pseda sura. Wiwi kesare, niwarana kencing cang pseda re. Bahjaun pseda soe, niwarana keng lo pseda. Niwarana makin di piti tuha sura, macam. Jadi mau biasa biasa, wewe kesan bide duka, wewe kesan niurana kencing jauh cedah bide duka si dah Brahman zana Brahman zango ubada besa pisong di pisjue wiharati nei di luhur. Kalau bide duka cedah, wewe kesan lokore niurana ri kenglo. Sarung apa jore kami. Kami sana biarlah di nama dia orang zaku kuza wizi kita ni orang ni king biso ye piti tu kasu apa sih? Tera, hari piti sura, pelu piti mula piti de, kodi ga piti si de, kani ga piti si de, okan di ga si piti si de, obi ga piti si de, prana piti si de, piti ngam yo, kodi ga piti sura, tu a kenali apa sih? Kau di kampung ini suatu hari macam awak kenal ibe.
တချက်လောက်ပဲဖြစ်တာပေါ့ပီတိလေးခဏကပီတိကြတော့အဲ့လိုမဟုတ်ဘူးခဏခဏဖြစ်နှစ်ချိန်သုံးချိန်လောက်ဖြစ်တယ်ပေါ့ပီတိလေးတွေနောက်အောက်ကန္တိကပီတိအောက်ကန္တိကပီတိဆိုတာကတော့ဦးဇင်းတို့ခန္ဓာကိုယ်အပေါ်ပိုင်းကနေပြီးတော့အောက်ကိုဆင်းပြီးတော့သူကပီတိတွေဖြစ်သွားတာတိမ့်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 နဲ့ဖြင်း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 နဲ့တကူလုံးမှာအာရပါရနှစ်သက်မှုတွေတခါတည်းဟာဦးဇင်းတို့အောက်ကနေပြီးတော့အပေါ်တက်ပြီးတော့သွားတယ်အောက်ကနေအပေါ်တက်သွားတယ်အပေါ်ကနေအောက်ဆင်းသွားတယ်ဟာငါခန္ဓာကိုယ်ကြီးဘာမှန်းဖြစ်တော့မလဲဘာမှန်းဖြစ်တော့မလဲဆိုပြီးတော့အဲ့လိုထင်ရတော့ဩအပေါ်ကနေအောက်ဆုံးသွားတယ်အောက်ကနေအပေါ်ဆုံးသွားတော့ဆုံးသွားတော့လည်းဘာမှတော့မဖြစ်ဘူးသူကနေလို့ကောင်းကောင်းပဲပီတိတွေနော်ဟိုပင်လယ်တွေကတက်လာတဲ့လိုင်းကြီးလို့ပေါ့ပင်လယ်တွေကနေလိုင်းကြီးတွေတက်လာရင်ကြောက်စရာကြီးလို့ထင်ရတယ်နော်ဒါပေမဲ့ကန်းဆက်လဲရောက်ရောပျောက်သွားဒီလိုပဲဦးဇင်းတို့ပီတိတွေအောက်ပိုင်းနေပြီးတော့တက်လာတာပီတိတွေနော်ဖြစ်လာတာခန္ဓာကိုယ်တစ်ခုလုံးကိုတိမ့်တိမ့်တုံပြီးတော့ဖြူဖြူဖြင်းဖြင်းနေထဩတဖြည်းဖြည်းအပေါ်တက်လာအပေါ်ရောက်တော့ပျောက်အပေါ်ကနေပြီးတော့တကအောက်ကိုဆင်းပြန်ဘာမှဖြစ်တော့မလဲဘာမှဖြစ်တော့မလဲနေလို့တော့သိကောင်းတာဒီလိုပီတိမျိုးเนาะဒါဖြစ်ဖူးတဲ့သူတွေသိတယ်။နောက်ဩဘေကပီတိတဲ့ဩဘေကပီတိဆိုတာခန္ဓာကိုယ်ကြီးကိုကြွတ်တက်တော့မလို့အပေါ်ပဲဝဲပြန်တော့မလို့လို့အဲ့လိုမျိုးကိုဩဘေကပီတိလို့ခေါ်တယ်။ဖရဏပီတိဆိုတာကတော့ဒီကုလုံးကိုပြန်ပြီးတော့ဖြစ်သွားတာ။သိပြီးတော့ကောင်းတဲ့ပီတိမျိုးတွေပါ။အဲ့လိုပီတိတွေဖြစ်တယ်တဲ့ဒီပထမဇာမ။ဦးဇင်းတို့ဝိပဿနာရှုတဲ့ယောဂီတွေကဒါတွေကဘယ်မှာတွေ့ရုံဆိုတော့ဥရိယပြညာမှာကောင်းကောင်းတွေ့ရတယ်နော်ဥရိယပြညာဝင်ဒါတွေရောက်ပြီတဲ့ပုံကိုယ်တွေဒါသိရတာဒါတွေအကုန်လုံးတွေ့ရတာဒါဥစ္စံတော့ဇန်နဲ့ခက်ဆင်ဆင်ပဲနော်ဇန်လို့တော့ပြောလို့မရဘူးဒါပေမဲ့ဒီပရမဇန်မှာဟောတဲ့အတိုင်းပဲဒီဥရိယပြညာရောက်ရင်ဒီပီတိတွေဖြစ်တယ်လို့ပဲဇန်မှာလည်းပဲဒီပီတိမျိုးတွေဖြစ်တယ်ဒါတွေကြုံဘူးမှတွေ့ဘူးမှဒါတွေကပြောလို့ရပြောလို့ကောင်းပြောတဲ့သူလည်းကောင်းတယ်နားထောင်ရတဲ့သူကလည်းကိုယ်တိုင်တွေ့ထားတဲ့အတွက်ဟောဟုတ်ပါလားဆိုတာဒီလိုဖြစ်ဒါပီတိဒုက္ခဆိုတဲ့ချမ်းသာမှုကမဖြစ်ဘူးလားဖြစ်တာဒုက္ခလည်းဖြစ်တာဒုက္ခဆိုတာချမ်းသာဝမ်းသာဝမ်းသာတာတွေချမ်းသာတာတွေဒါတွေဖြစ်လာအဲ့တော့ဝမ်းသာတာတို့ချမ်းသာတာတို့က तू ကတိတ်တော့မကွာဘူးပေါ့နော်အတူတူပဲဒါပေမဲ့ခွဲမယ်ဆိုတော့ခွဲလို့ရပါတယ်ဥမာဦးဇင်းတို့ဟိုစားစရာကောင်းတဲ့အစားကောင်းလေးတစ်ခုပေါ့လေမုံလေးတစ်ခုခုကိုကြိုက်တဲ့မုံလေးတစ်ခုရတယ်ရလာတဲ့အခါကျတော့အော်ကိုကြိုက်တဲ့မုံလေးဆိုတော့တွေ့မုံလေးကိုရလိုက်ပြီဆိုတော့ဘာဖြစ်လဲနှစ်သက်ပီတိတွေဖြစ်ကိုစားကျင်တာလေးရတာ哦ဒါပေမဲ့အဲ့ဒီအချိန်မှာပီတိတော့ဖြစ်တယ်ဒုက္ခဖြစ်လာဆိုဒုက္ခတော့မဖြစ်သေးဘူးဒုက္ခကဘယ်ချိန်မှဖြစ်လဲစားတဲ့အခါကျတော့ဖြစ်နော်စားတဲ့အခါကျတော့ဒုက္ခဖြစ်ပြီအဲ့ကျတော့ပီတိကသိမထင်ရှားတော့ဘူးပထမမုံလေးမြင်လေတဲ့အချိန်ကတော့ဘာဖြစ်လဲပီတိတွေဖြစ်စားတဲ့အခါကျတော့ဒုက္ခတွေဖြစ်ထင်ရှားမှုပြောတာနော်ခီးသွားတဲ့သူတယောက်ခီးသွားတဲ့သူတယောက်နေပူကျဲကျဲမှာလမ်းလျှောက်သွားရှိတော့ကတော့လမ်းလျှောက်သွားတော့ခီးကလည်းပန်းလာပြီရေကလည်းစာလာပြီရေကလည်းချိုးကျင်လာပြီဒါပေမဲ့ရေကလည်းမတွေးအရိပ်ကလည်းမတွေးသစ်ပင်ကလည်းမတွေးဒီလိုသွားရင်လည်းခီးရန်ဆိုင်ဟိုဘက်ကလာတဲ့လူတယောက်ကသူ့ပြောသွားတယ်ကိုလူစိတ်မချောနဲ့ဟိုအချိန်သားမှလေအရိပ်အဝါသာကောင်းတဲ့သစ်ပင်ကြီးရှိတယ်ဆိုင်ရှောင်းလေးလည်းရှိတယ်အဲ့ဒီမှာမင်းရောက်ရင်နားပြီးတော့ရေချိုးပြီးတော့ခီးရန်ဆိုင်တွေ့လာတဲ့သူပြောတဲ့အခါကျတော့သူပြောတဲ့အတန်လေးကြားလိုက်တာနဲ့ကို့မှာဘာတွေဖြစ်ပီတိတွေဖြစ်နေပြီနော်သူပြောတဲ့နေရာလဲရောက်ရောသစ်ပင်အောက်မှာတရေတမောလောက်အိတ်ရေတွေတောက်ရေတွေချိုးလိုက်ပြီဆိုတော့ဘာတွေဖြစ်ဒုက္ခတွေဖြစ်အဲ့လိုတွေဖြစ်ဒါပီတိဒုက္ခလေဖြစ်ပုံလေးနော်အဲ့ဒီပီတိတွေဒုက္ခတွေအဲ့လိုဖြစ်တယ်ဆိုတာဘာကြောင့်ဖြစ်လဲဆိုရင်ရှေ့ကနိဗ္ဗာန်တွေကင်းခဲ့လို့နော်နိဗ္ဗာန်နဲ့မကင်းခဲ့ဘူးဆိုရင်မဖြစ်ဘူးဒါကြောင့်မလို့ဝိဝိစေဝအကုသိုလ်တွေဝိဝိစေဝကာမဟိကာမဂုဏ်တွေမှကင်းရမယ်အကုသိုလ်လည်းဟိအကုသိုလ်တရားတွေမှကင်းရမယ်
အဲ့ဒီလိုတွေကင်းအောင်တာဝိတက်ကတာဝိစာရာတဲ့ဝိတက်လည်းရှိရမယ်ဝိစာရာလည်းရှိရအဲ့လိုနိဗ္ဗာန်တွေကင်းပြီဆိုရင်စောရုံးကပြောတယ်ဘာတွေဖြစ်လဲပီတိတွေဖြစ်မယ်ဒုက္ခတွေဖြစ်မယ်အဲ့ဒီလိုပီတိဒုက္ခရှိတဲ့ပထမဇာနာနဲ့ပရမဇာန်ကိုပြည့်စုံအောင်ဥပတ္တမေဇာပြည့်စုံနေဖြစ်ရွေးရတဲ့ဒီနေတယ်တဲ့အဲ့ဒီလိုပထမဇာန်ရပြီဆိုရင်အဲ့ဒီပရမဇာန်တမာဓိ အဲ့ဒီပရမဇန်တမာဓိဒီမကသစ္စာတွေကတမာတမာဓိမကင်ထဲမှာတစ်ခုပါဝင်ပဲအချင်းကတော့ကုံသွားပြီပြောစရာတွေကအများကြီးကြံသေးတယ်เนาะဇန်အကြောင်းလေးတွေပြောကြတာဇန်တွေကတမထဇန်ရှိတယ်ဝိပဿနာဇန်ရှိတယ်ဒါလေးတွေကိုဦးဇင်းတော်ကျေးဇူးတော်ရှင်မာစီဆိုတော့ပြကြည့်လဲခွဲပြထားเนาะ ဒါလေးတွေတော့ဥစဉ်တော့နောက်ပတ်မှာပဲပြောကြဖို့ဆိုเนาะအချိန်ကမရှိတော့အဲ့တော့ဒီမှာပြောချင်တာကအဆုံးအချုပ်အားဖြင့်ပြောမယ်ဆိုရင်တမ္မာတမာဓိဆိုတဲ့မက္ကင်ဒီမက္ကင်သည်မြတ်စွာဘုရားဝေဖန်ဟောကြားတဲ့အခါမှာဘယ်လိုဟောလဲဆိုတော့ဇန်လေးပါးနဲ့ဟောတယ်အဲ့ဒီဇန်လေးပါးထဲမှာအခုဥစဉ်တော့ဟောခဲ့တာဒီပထမဇန်ဒီပထမဇန်တမာဓိဒီလည်းပဲ ဒီတမ္မာတမာတိမက္ကင်ထဲမှာတမာတိတစ်မျိုးပေါ့တစ်ခုပေါ့เนาะနောက်ဒုတိယဇန်တမာတိရှိမယ်တတိယဇန်တမာတိရှိမယ်သုတ္တဇန်တမာတိရှိတယ်ဒါတွေဥစဉ်တော့နောက်မှာဟောเนาะအဲ့တော့ဒီပရမဇန်တမာတိရလာပြီဆိုရင်ဒီပရမဇန်တမာတိကိုအခြေခံပြီးတော့ပါဒကဇန်ပြုတ်ပြီးတော့ဘာလုပ်ဖို့လိုလဲဝိပဿနာရှုဖို့လိုတယ်เนาะ သူဇန်ကြီးတက်တက်ဆိုရင်တော့သူကဒီလောကီဇန်တက်တက်ပဲဆိုရင်တော့ဝိပဿနာမရှိဘူးဆိုတော့ဒီဇန်အားလျော်ဆိုတာနောက်ဆုံးမြတ်ဘုံတော့ရောက်မယ်เนาะမက်ဖို့တော့ရမှာမဟုတ်ဘူးဒါပေမဲ့ဒီဇန်ကိုအခြေခံပြီးတော့ဘာလုပ်ရမလဲဝိပဿနာရှုရမယ်ဇန်ဝင်စားတဲ့အခါမှာဇန်စိတ်တွေဆိုတာဖြစ်တယ်စောတော့ကပြောတယ်ဒီပရမဇန်မှာဆိုရင်ဘာတွေရှိလဲဝိတက်ဝိစာရပီတိဒုက္ခဧကဂရာပြီးတော့ဇန်ငါ
shen bo shen bap chede sik sirdei de miyahi jian di de. Eri sik de sirdei de go palo lezo vipatana shura. Dero sanya de bogwa zan wen zan lai di zan sik de go piyan biro shu lai daka tamari le jedwa de ka dero daka zan piyan wen zan lai zan wen zan lai ka dero tamari ya piyan kao nara wo no? Eri tamari ya la dero eri zan sik le de go piyan shu lai zan wen zan lai zan sik piyan shu lai ne di lo shu yin ne Ria me ria poli yau tua. Eri lu le yau tua bezo yin, eri tora badi me pien, tora badi me ka prama zambi. Tora badi poa prama zambi. Duriya zan chi gambiro ato yin kuna biore duriya zandi, tadiya duriya zandi, tua lakotura zan chi tua yo. Tadiya zan chi gambiro yin, tadiya zandi lakotura zan chi tua yo. Srora zan chi gambiro ato yin, srora zan lakotura zan chi tua yo. No? Eri lu ni ne, Brahma, Sanya, Atokde, Sanya, Atobiro, Eri, Zandamadi, Gochigamiro, Ubadana, Bwamya, Demetapota, Yadorave. No? Aku Uzano Dimaro, Ubadana, Shure, Yogi, Uzano Dimaro, Ubadana, Tetane, Dwara, Sango, Tu, Amatodo. No, Uzano Majaro, Balo, Lesro, Zandamadi, Ti, Yao, no, Amtobu, Sanya, Shimashire, Kunabjore, Badamadile, Ubasara, Tamadi. Eri Ubazara Tamadi ne cut sense in Chete, Vipatana Tamadi Yang Ato. No? Vipatana Sure, Yogi Daga, the Vipatana Tamadi Lauswe, don't love me. The Vipatana Tamadi, what she can be or Baloa Leswe, Vipatana Sure. No? Hello, Sue, Babilezo, now one Vipatana Yandi, Sensei, Yen Jet, Bido, Babito Lesro, Sandy, the Metapos or Mapo Nepani Yadwara. No? Come here, Dima. Tini pada lawe dua jauh so, no? Kadamo sa begawe, tama tamadi, ida begawe begu, wiwe sewa kame wiwe zago dalehi damehi, tawi daga tawi zara, wiwe gaza bidi duga braman zana ubanda beza wikarati. Begwe yang domya oce ta cedami do ida ingapya tadanaronai. Bhikkhu tandara bhikkhu shumyanti phyeywe to tandara bhimallum yaung chu sa adong ne da yogi pogo di kame yi vuttu kama gilita kama doma viwe se wa kin se ywe da la ye
Agudalehi damehi agudodhya doma vivaise vakin seyve dalaya. Tavidaka vidane dagvapshedo vachansimune dagvapshedo. Tavisaram todambune dagvapshedo. Vivegasan nivarana kinjin jaupshedo. Piti dukha shido brahman sana brahman sango upadambisa pisondi pshedo viharati ne i. อิติยินโตภควาบุญโญ 6 องค์ตะโกกุณเนปิสงฆ์โนมุโตศีลโนมะพะยันติเตเตติกรุณาเสดวาปัญญาอาภิญกองสวามะด้วยโหจาโตมุเกภาเวตะดี